时间呢？新鲜的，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 奥美人，奥美人，阿玛亚人，阿玛亚人，哎呀嘞，阿勇士人哦，哎呀，不然怎么办就发表没？我越来越会呢，该干我是干，没撇开，对呀。怕压喽，哎，在那五百张没压着呗，我压在那五百，剩下的嘞，后妈嘞，怕剩下剩下变压不，剩下那是变压，那怎么嘞剩下呢？怕嘞剩下，不压的剩下的。现在用的这个物，骨头钢、阿骨头钢毛的不孬。现在来说阿不上，现在来说不都用。下边，哦，不得说怎么把肉加到现在来说八种。不把长买的呀，买个。哎，如果哎，不得说怎么把你那弟弟白马。哥哥哥哈嘞，马子龙没人帮你表妹，不得啥子没法呗，哎，挨着着，挨着着，大概六点钟嘛，没起不了，不得啥子没法，干嘞地铁嘛呗，你帮俺嘞地铁嘛呗，不得啥子没法，没起地铁要过了不？现在嘞？现在嘞？奥美的，奥美的，阿玛亚的，阿玛亚的。阿门罗啊嘞，门罗啊，神仙呐，侬没事也没神仙不？好个啦。哎，我神仙呐，我神仙来了。对呗，哎呀，我不得在这么白路阿片爬高么路？五百场，在那五百场呗。对，那帮神仙那么么分呢？六月神仙那呗，六月神仙呢，八月神仙呢，干木工的神仙呢，干木工的神仙呀，干什么到了？老板哦，要这个要这的神仙呀？刚才抓他呗，刚才再说新鲜的还要八度，五百不得在这么办理呢？五百张，对，五百张才抓的，在那五百张包，我家在那五百张，我家在那五百张说不定那帮我没得不，我家个八你好不，没不啦？哎，路现在现在不要的。现在的最多的奥美的玛雅的那种种的哎呀的门诺门诺嘛别的刚才刚才没好的不能刚才并不敢我可的刚才把路啊我家的我说呢我忘了我提那家咯，阿我上面是的，我提那家巴咯，阿我上面要巴拉咯，少拉的，哎这路哎路过过过来哎路这边哦，不得啥子么巴个我提耶巴咯，不得啥子么巴个我提耶，哎那边俺们家的我这边俺家路的，巴的要家的格里的没么的路，这个都路巴路靠啥？如果这样拿你了没有不得这么把这些威气也敢拿你了大概这样拿你了不得这么把这些威气也敢拿你了哎呀这么把这些威气也敢拿你了都把这些威气都别吧六角呢都别六角呢都别多没
အဲ့ဒါလေဒီဥစာရေးပြန်ဟာခယူမဆိုင်နဲ့အောင်မဲ့တယ်ခေါ်စမ်းအောင်မဲ့တယ်ပြီးတော့ကောတွေ့တော့တယ်တွေ့တော့တယ်အဲ့ဒါဝိသီလို့ဆိုပါတော့အဝိသံအဝိသံပြင်ဘာဖြစ်ပါတော့သောပါပါသောဆိုတာပါတော့ကုသိုလ်အကုသိုလ်အဲ့ဒီကုသိုလ်အကုသိုလ်မရှိလို့ရှိရင်ဉာဏ်သာဖြစ်သွားမယ်။ညိမိတာ။ဒါပထမဆုံးကိုပြောနေတယ်လို့ဆိုတာညိမိမှ။ပရိစ္ဆေသမုပ္ပါအလိုအပြင်ဘာရတော့။ဥပ္ပါဒါ။အဲဒိဋ္ဌိဆိုရင်ဒိဋ္ဌုပါဒံပေါ့။ဟောလောဘဆိုရင်ကာမုပါဒံ။အဲဥပ္ပါဒံဖြစ်ပြီးတဲ့ဆိုတဲ့ကဟိုတဏှာကမဖြစ်ဘူးလား။ဖြစ်ပါတယ်အဝိဇ္ဇာရောမဖြစ်ဘူးလားဖြစ်ပါတယ်အဝိဇ္ဇာတဏှာဥပါဒံပြီးတော့ကံကံအဲ့ဒီကံမဖြစ်လို့ရှိလို့ရှိရင်ဘာဖြစ်သွားတော့အရိယာဖြစ်သွားတယ်အခုကစဉ်းစားတယ်တွေးတော့တယ်ထောစံစဉ်းစားတယ်တွေးတော့တယ်ဟုတ်စိတ်ထဲကဖြစ်တာတည်းရေးလိုက်စမ်းစဉ်းစားတယ်အောင်မဲ့တယ်အမှတ်ရတယ်နှလုံးသွင်းတယ်ဘယ်နှမျိုးတော့ငါးမျိုးအဲ့ဒါဘုရုမာဖြစ်တဲ့တော့ဥပါဒံနဲ့ခန္ဓာမှာဖြစ်တာဘုရုမာဖြစ်တဲ့တော့အဲ့ဒါလိုမယူဓမိရောလိုလိုမပေါ်မဟုတ်ဟုတ်ကလားအဲ့ဒါအပရိစ္ဆေသမုပ္ပါဒ်လို့ပြောပါဆိုရင်ဥပါဒံလို့ကနာဥပါဒံပဲဥပါဒံပြီးမှအလောက်ကလုံမှာပေါ့မဟုတ်ဘူးလားကံဖြစ်မှာဥပါဒံပြီးတော့ဘာဖြစ်မှာလဲကံဖြစ်ရင်တော့ဝိဘက်မဖြစ်ဘူးလားအဲ့လိုတန်တရားဆဲမှာအခုကမလက်အောင်လို့အခုတရားနာပြီးရင်မသင်ခြင်းဘူးလားသင်ခြင်းတယ်တွေးတော့တယ်အောင်းဝဲတယ်နှလုံးသွင်းတယ်ထောစမ်းစဉ်းစားတယ်အဲဘယ်တခုတော့ပါဘူးပါဘူးစဉ်းကျင်တယ်စဉ်းစားတယ်စဉ်းကျင်တယ်အောင်းမဲ့တယ်နှလုံးသွင်းတယ်အဲဘယ်တခုတော့ပါဘူးပါဘူးအဲအဲ့ဒါပရိစ္ဆေသမုပ္ပါဒ်လို့ကဘာရတော့ဥပါဒါနာဒိဋ္ဌိဥပါဒါဆိုဒိဋ္ဌိဥပါဒါဘုရုစဉ်းစားတော့ဆိုတမီလေးစဉ်းစားတယ်အလုံးစဉ်းစားတယ်ဟောအလုတ်စဉ်းစားတယ်ပေါ့ကျောင်းဆရာကစာသင်မှုစဉ်းစားတယ်အထက်လူကြီးလိုစဉ်းစားတယ်အောက်လူတွေစဉ်းစားတယ်တကားဆောင်လိုစဉ်းစားတယ်အဲပြည့်ညတ်တယ်မပါဘူးလားပါပါတယ်ပြည့်ညတ်တဲ့ဒိဋ္ဌိညာကဘယ်လိုနေတော့ပြည့်ညတ်ကဘာတော့အာယုပြည့်ညတ်ကဘာတော့အာယုအဲ့ဒီစဉ်းစားတာတွေးတော့တာကဘာတော့အာရမဏိကအဲ့အာယုအာရမဏိကပြောလို့ရှိရင်ဝိသေနပြောလို့ရှိရင်အဲ့ဒါဘာတော့အာဝဇံအာဝဇံပြီးရင်ဘာဖြစ်မလို့ဘောပါဘုရားအဲဇောမှာအဲ့ဒီဇောမဖြစ်လို့ရှိရင်ဒါဘုရားရဟန္တာဖြစ်တယ်ဥပါဒနာမဖြစ်ရင်ကံကမဖြစ်တော့ဘူးဒါကြီးတော့ဓမ္မကြီးတော့မဖြစ်ခြင်းဘူးလားဖြစ်ခြင်းပါအဲ့ဒါစဉ်းစားတာတွေးတော့တာတွေအောက်မဲ့တာတွေအမှတ်ရတာတွေနှလုံးသွင်းတာတွေနှလုံးသွင်းတာဟာကုသိုလ်အကုသိုလ်မဖြစ်သေးဘူးနော်ဟုတ်ကလားဘယ်တော့ငိုမှညီမှပေါ့အဲ့ဒါလာကြည့်ရမှတောကတွေပြိတော်တွေဖြစ်ပေါ်တယ်အကြောင်းကမာကြီးတို့အရေးကြီးနေတာပါတော့စဉ်းစားတယ်သောစံစဉ်းစားတယ်ဒီတော့လေဟောပြောတယ်ဆရာတွေတော့ပြောတယ်ငါ့ဘူးငါ့ဘူးအဲ့ဒါမလို့အဲ့ဒါလူတိုင်းတ ত্ত্ব ဝတိုင်းမရှိဘူးလားရှိပါတယ်ဗျာအဲ့ဒါကိုတ ত্ত্ব ဝခေါ်နေကြတာဒါကြောင့်ဥပါဒံကိုဥပါဒနာခန္ဓာဒီဥသောလောက၌တဲ့မြတ်စီကိုဥပါဒံနဲ့ခန္ဓာတူသောလောက၌အဲလောကခေါ်တယ်လောကဆိုလူဖြစ်ပျက်တွေကိုခေါ်တယ်ပေါ့
ยังมีเวลายังมีปรุเตียทายเนเตียนาเนตะรงอุปาทานเนเนาเตียนาเนเดสิ้นซาเดโสร่างสิ้นซาเดအဲ့ဒါလေအဲ့ဒါလေပြိဿသမုပါဖြစ်လောဆင်းဘာတော့ဥပါဒံနဲ့သာခန္ဓာကဘူးသူ့ဘာအုံမှာရုပ်တွေဝေဒနာတွေဘာတွေသူ့ဘာအုံမှာမဟုတ်ဘူးလားဒါဥပါဒံရဲ့ဥပါဒံနဲ့ခန္ဓာခန္ဓာကရုပ်တွေဝေဒနာတွေကိုအဲ့ဒီကဟာပြောရအောင်မှာဝိသေလောကဘာတော့အဝိသံမိဘာဖြစ်တော့သိစ္ဆာသမုပါကဥပါဒံမရှိရင်ဘာဖြစ်တော့ကံနဲ့မရှိရင်ဘာဖြစ်တော့ဒိဋ္ဌိကံမရှိရင်တောတာပံဖြစ်သွားတာပေါ့ကာမစန္ဒဗျာပါဒကလည်းသင်ကျင်တယ်သောဇံသင်ကျင်တယ်အောင်းတယ်အဲ့ဒါကာမိခန္ဓာကာမကိုအာရုံပြုလိုက်ရင်ဒေါလောဘဖြစ်သွားတာပေါ့စိတ်ဆိုးစရာကိုစဉ်းစားလိုက်လို့ရှိရင်ဒါပါဒဖြစ်သွားတယ်အဲ့ဒီဥပါဒါမရှိရင်အနုပါဒါဖြစ်သွားတာပေါ့အဲ့ဒါပြီးတော့ဝိသေကလည်းအဝဇ္ဇမရှိရင်ဘာတော့ရောမရှိပါဘူးရောမရှိလို့ရှိရင်ဒရာယုံဘဝံဖြစ်သေးလားဖြစ်ပါဘူးခင်ဗျာမဖြစ်လို့ချင်းအနုတ္တိယလာနိုင်လေလားမလာပါဘူးခင်ဗျာသူတို့မှာအနုတ္တိယရှိတယ်ဟာဗျာဇောကတက်ပြီးသွားရင်ပြိတ္တာမရှိတော့ဘူးအဲ့ဒီဟာလေးက၅ခုသာရင်းလူတိုင်းလူတိုင်းဖြစ်တဲ့ခွေးလည်းဖြစ်တဲ့ဝယ်လည်းဖြစ်တဲ့မိချောင်းကလည်းဖြစ်တာပဲစဉ်းစားတယ်အောင့်မဲ့တယ်စဉ်းစားတယ်အောင့်မဲ့တယ်ခြင်းခြင်းနဲ့ဆက်ရရရံပြည့်မိချောင်းချင်းလည်းဟိုကောင်ကကြိုက်သွားပြီခွေးလေခွေးမလေလေဟိုကောင်ငါကြိုက်သွားတယ်နှလုံးမသွင်းဘူးလားမသွင်းပါဘူးဒကမာကြီးတို့ဟိုကောင်ငါဟာယူသွားပြီနှလုံးမသွင်းဘူးလားမသွင်းပါဘူးအဲ့ဘာသူဒကမာကြီးကနည်းနည်းလေးကိုတားလာလို့လူတို့ဖြစ်သွားတယ်ဟိုကမိကြောင်ကြီးဖြစ်နေရတယ်ဆင်ကြီးတို့ဆိုတာသူကခိုင်းတာတုံနေရတယ်မြင်းလေကြီးကမြင်းရတယ်ဒီလိုပဲအဲ့ဒါဒီကံလေကြော်မအဲ့ဒါတွေကမဖြစ်မှာကံစွာတိဗလားကိုဝင်းရဲ့မာတင်ဘာကိုခေါ်စတော့လှုပ်စိတ်နဲ့လှုပ်ရင်ကိုနဲ့လှုပ်ရင်နှုတ်နဲ့လှုပ်ရင်အဲကံတော့မှအဲ့ဒီလေအဲ့ဒါကံပြတ်သွားတယ်နာကုသောကြည်တိုင်းပြင်းစားတယ်အဝိဇ္ဇာမယားလေလုံးလုံးလေးအဲ့ဒါပရိသတ်သမုပ္ပါဒ်လိုပါခေါ်တော့ဥပါဒါနာအဲ့ဒီဥပါဒါမရှိရင်ကံရှိသေးသလားမရှိပါဘူးခင်ဗျာတောကဟာတွေကိုမစင်စားဘူးမဟုတ်ဘူးလားမှန်ပါဘူးငါဓာတ်ဒီကောင်းနေမထည့်ဘူးလူတွေကတော့ငါဓာတ်ဒီကောင်းနေမထည့်ဘူးလေမပြောဘူးလားပြောသလားပြောပါပါခင်ဗျာအဲအာယုံတွေကိုပြောတာခေါင်းဆုပ်လွန်းလို့အုံနောက်ချောက်လွန်းလို့မပြောဘူးလားပြောပါပါခင်ဗျာအုံနောက်ချောက်တာဘာတော့အာရမကြီးမလုတ်ခင်ဘူးပေါ့ခေါင်းဆုပ်လွန်းလို့အုံနောက်ချောက်လွန်းလို့အော်အဝါတရားကလည်းအဲ့ဒီအုံနောက်တွေပါ6တက်ရှုပ်တက်တယ်6တက်တယ်မနေ့ကငါပြောလို့အဲ့ဒါကိုအဲ့လိုပြောပါသေးတယ်အုံနောက်တွေဟိုလောက်ကဒီလောက်ကနေမရှုပ်ဘူးလားရှုပ်သလားရှုပ်ပါရဲ့ခင်ဗျာအုံနောက်ဆိုရင်ဘာဖြစ်ကြတော့ကိုယ်တော်ကိုယ့်အကိုကြည်ကိုယ့်အကိုတည်လေပြာသင်္ကျင်နဲ့စဉ်းစားတယ်အောက်မဲ့တယ်သောဆောင်းသင်္ကျင်နဲ့စဉ်းစားတယ်အောက်မဲ့တယ်မယားတယ်လုံးလုံးနေတယ်ကဲအဲ့ဒါဘယ်တဲ့ဝင်တော့ဥပဒ္ဒါဥပဒ္ဒါနေပါဗျာ
ุปาทะยิงอะบาโรตะนายิงอะบาโรวิญญาณเออไอ้น่ะปริศนาสมบัติตีนပြောနေတာဘာวะလို့ပြောတာမဟုတ်ဘူးသကမာကြီးတော့မစင်ကြင်ဘူးလားစင်ကြင်ပါဗျာမစင်လာဘူးလားစင်လာပါဗျာအဲတကမာကြီးတော့ဆင်ကျင်တယ်လို့သူတို့ပြသွားတာပေါ့။တကမာကြီးတော့ဆိုရဲမျက်စီတွေပဲ။တကမာကြီးတော့ဆိုရဲဘာတော့မျက်စီတွေပါဗျာ။မျက်စီတွေနားတွေနှာခေါင်းတွေထွားတာ6ခုပေါ့။အဲလိုစဉ်းစားဖို့ပြောတာတရားဆိုအဲလိုသိအောင်ဟောရတာ။ကံဆိုတာဘာလို့လာတော့အဲအလုပ်လုပ်တယ်တဲ့စိတ်နဲ့လုပ်ရင်ဘာတော့နောဒမပါဗျာကံဆိုရင်ကုသိုလ်အကုသိုလ်ဖြစ်သွားကံဆိုရင်ဘာတော့ကုသိုလ်အကုသိုလ်ဖြစ်ပါတယ်ကုသိုလ်အကုသိုလ်ဖြစ်ရင်ဝိဘက်ဖြစ်တော့မယ်ကုသိုလ်အကုသိုလ်ဖြစ်ရင်ဘာဖြစ်မှာတော့ဖြစ်ပါပါဗျာကုသိုလ်အကုသိုလ်မဖြစ်ရင်ဘာဖြစ်သွားလဲဝိဘက်မဖြစ်ပါဘူးဗျာအဲ့ဒါအာမေးစရာမလိုပရိစ္ဆေသမုပ္ပါဒတကယ်နားလေတကယ်တရားအဲ့ဒါလို့ကိုယ်နဲ့လည်းဟာရတယ်ဒါမှတန်တိတိကပြသွားတယ်ငါကာမရာဂစဉ်းစားသလားတော်ကြည့်စမ်းငါကာမရာဂစဉ်းစားသလားအဲ့လိုဆိုဘယ်နဲ့ပြောမလဲမစဉ်းစားပါဘူးအာမစဉ်းစားတဲ့လူကမစဉ်းစားဘူးစဉ်းစားတဲ့လူကစဉ်းစားတာပေါ့မဟုတ်ဘူးလားစင်စားရင်ဘာဖြစ်တော့အဘိဓါအဘိဓါဖြစ်တယ်မစင်စားရင်ဘာဖြစ်တော့နာဘိဓါဖြစ်တယ်အဲ့လိုတရားနဲ့ပြောရတယ်လူနဲ့မပြောပါဘူးပုဂ္ဂိုလ်နဲ့မဟုတ်လားသူကမှမသိသေးလို့တန်ရောစင်ဖြစ်တာသိရင်တန်ရောစင်မဖြစ်ဘူးတန်ရောစင်နဲ့သာပဇာနာတိတယ်ယင်းစသရုပယံပရိစ္ဆာဥပဒိတန်ရောစင်တင်းစပဇာနာတိဒါတွေကဟိုဓမ္မနုပဒနာကအဲ့လိုလာတယ်အခုကစဉ်းစားလဲဆိုတော့ဟောမျက်စိတွေနားတွေနှာခေါင်းတွေဘာတွေကလွန်ပြီးတော့ပြောတာမျက်ဒီစဉ်းစားတဲ့အရာမြင်ပြီးတော့ကြားပြီးတော့စဉ်းစားရတာလေဟုတ်ကဲ့လားမှန်ပါပါဘုရားအဲ့လိုအောင်ပါဟောမျက်စိတွေနားတွေကဝေးခြင်းနေဟုတ်ကဲ့လားမှန်ပါဘုရားစဉ်းစားပြီးတော့ဆိုရင်မမြင်ဘဲနဲ့ဘယ်လိုစဉ်းစားမှာလဲပကြီးဆဲရဲတယ်ဆိုစမ်းကဲဒီကအယုတ်ကလေးမရှိဘူးလားရှိပါရဲ့ဗျာလက်နဲ့မရေဘူးလက်နဲ့မရေရင်ဘာအယုတ်တော့စိတ်ကလေးသာရုပ်အဲ့ဒါလည်းကံပဲအဲ့ဒီကံမရှိဘူးဆိုရင်ဘယ်လိုလုပ်တော့နိဗ္ဗာန်ရောက်သွားတယ်မငြိမ့်ဘူးလားငြိမ့်ပါရဲ့ဗျာတခါရဲ့အဲ့ဒီဟာနှလုံးထဲနဲ့ပဲပထမတန်းဖြစ်နေတယ်ပရိစ္ဆေသမုပ္ပါဒ်ဆိုစင်ရင်နဲ့စဉ်းစားတယ်အောက်မဲ့တယ်အမတ်ရတယ်ကတော့သိချာသိရနော်အဲ့ဒါဘယ်သူတုံးလို့လဲသိပေးပါအဲ့ပရိစ္ဆေသမုပ္ပါဒ်ထဲကဘယ်သူတုံးလို့လဲစဉ်းစားပေးပါကိုယ့်ကိုယ်ကိုယ်လည်းဘာကြီးတုံးလို့စဉ်းစားပေးပါမဟုတ်ဘူးလားအဲ့ဒီပရိစ္ဆေသမုပ္ပါဒ်မရှိရင်နိဗ္ဗာန်ရောက်ပေါ်တာပဲဒိဋ္ဌိမရှိဒိဋ္ဌိမရှိတဲ့နိဗ္ဗာန်အဘိဓါမနဲရင်ကာမရာဂရာဘာဒနဲတဲ့နိဗ္ဗာန်အဘိဓါများရင်များတာမရှိရင်အဘိဓါပြဘာဒမရှိတဲ့နိဗ္ဗာန်ပြီးတော့အာတောခယနိဗ္ဗာန်မဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါဘယ်မှာရှိတော့စဉ်းစားတာတွေးတောတာအောက်မဲ့တာအမှတ်ရတာနှလုံးသွင်းတာထဲမှာရှိရဲ့အဲ့ဒီဟာလေးဘာရှိတော့ပြောစားငါ့ဘူးကံကံမကုံအမှတ်မရဘူးလားကံမကုံမစင်စားဘူးလားစင်စားပါတယ်ကံမကုံမကြံဘူးလားကံမကုံမတွေ့တော့ဘူးလားအဲအဲ့ဒါကာမယံခါဒါပုသုဇဉ်ဖြစ်နေပါဘောမဟုတ်ဘူးလားဒီလိုမတွေ့တော့ဘူးအတွေ့တော့နည်းတယ်ဆိုရင်ဘာဖြစ်သွားလဲဒေဂရာကပြည့်စုံအတွေ့အကြုံမရှိဘူးဆိုရင်အနာကပါပါဗျာကဲပထမတော့မကောင်းဘူးလားကောင်းတယ်အဲ့ကြောင့်မူချပေးတာဒီကဇောလည်းမရှိတော့ဘူးလေကွယ်
သောကမှာကုသိုလ်အကုသိုလ်ဖြစ်မှာပေါ့ကာမသောရေရူပသောအာယုပသောဟာအပုံမဲ့စားလို့သင်ပေးရမယ်ဆိုအပုံမဲ့ဖြစ်သွားတယ်အခုတော့ဘာလို့အမရမလုံးသင်ပေးတဲ့ခါကခင်ကျင်တယ်တွေ့တော်တယ်နှလုံးသွင်းတယ်အဲ့ဒီငါ့ကိုအမရပါအဲ့ဒီငါတို့ကဘာတော့လို့မေးရင်ဥပါဒါအဲ့ဒီဥပါဒါအရင်ကဘာတော့မေးရင်ဥပါဒါဥပါဒါအရင်ကဘာတော့လို့မေးရင်တဏှာတဏှာအရင်ကဘာမေးရင်အဝိဇ္ဇာအဲ့ဒါအဝိဇ္ဇာတဏှာဥပါဒါကံရာပဲကံမဖြစ်လို့ရှိရင်နိဗ္ဗာန်ဝိဘက်မဖြစ်တော့ဘူးအောင်းမေးလိုက်ရင်အလုတ်လုတ်သွားပြီဆိုလိုက်စမ်းအောင်မေတ္တာရှင်တို့ပါဘီအောင်မေအမတ်ရအောင်လွန်းလိုက်တာလေဟဲ့လို့မကြည့်ဘူးလားကြည့်ပါလားလွန်းတယ်ဟဲ့လို့ဆိုနေကဒိဋ္ဌိဖြစ်သွားပြီတော့မနောဖြစ်သွားပြီမနောကံဖြစ်သွားပြီမနောကံမဖြစ်ရင်နိဗ္ဗာန်ဖြစ်တော့တာပေါ့အဲ့ဒါတော့ခေပဲအဲ့ဒါတော့ခေပဲဒါစဉ်းစဉ်းနဲ့စဉ်းစားတယ်ဆိုရင်တမီးဆိုရင်ဗာတမီတော့ညာတမီးအဲဟုတ်တယ်ယောက်ျားဆိုရင်ဗာယောက်ျားတော့နာယောက်ျားတွေကိုဒကမာကြီးတို့ကဗာယောက်ျားတော့ဟောတကယ်လက်ထပ်ထားတဲ့လူကဗာယောက်ျားတော့အဲ့လိုဆိုလိုက်လို့ဒီရင်တေရင်လက်ဒါယောက်ျားဒါနာယောက်ျားလို့ဆိုนายอกยาไม่ရှင်းเบยอกว่าတော့ကိုယောက်ျားရတော့ရှင်းရှင်းမရှင်းရှင်းပေါ့ဒါအရေးကြီးတာပဲမဟုတ်ဘူးလားအဲ့ဒါလို့ပြောနေတာလူအောင်လဲလောက်ပါသေးရန်လူတွေတရားနေနားလဲပါသေးလို့မှန်မှန်ကန်ကန်နားလဲသွားလို့ရှင်းရင်သမာဓိတိဖြစ်သွားတယ်မှန်မှန်ကန်ကန်နားမလဲလို့ဒါစဉ်းစားတာလဲဘသူစဉ်းစားတယ်လို့ထင်တယ်မာစဉ်းစားတယ်လို့ထင်တယ်စဉ်းစားတာကလည်းဘသူစဉ်းစားတယ်လို့ထင်တယ်တွေးတော့တာလည်းဘသူတွေးတယ်လို့ထင်တော့အောက်မေ့တာကလည်းဘသူအောက်မေ့တယ်လို့ထင်တော့အမတ်ရတာကလည်းဘသူအမတ်ရတယ်လို့ထင်တော့ငါထိုးရင်ဘာဥပါဒံတော့ငါသမီးဆိုရင်ဘာဥပါဒံတော့တဏှာဥပါဒံကာမှုပါတဏှာရောက်သွားငါဥစ္စာပေါ့ငါကိုကြီးမတွေးဘူးလားတွေးပါတယ်ငါကိုကြီးတော့မတွေးရင်တွေးရင်ဘာဘာဥပါဒံတော့အတ္တဝါဒီပါဖြစ်သွားပြီအဲ့ဒါတွေကိုသိအောင်မလို့ဆိုမခက်တလားမခက်ဘူးလားခက်ပါခင်ဗျာမခက်အောင်ပြောလို့မခက်တာခက်အောင်ပြောရင်ခက်လို့မဆုံးတမိုးကြုံမဟုတ်လားငါကုသောဆံသိနေတယ်သိတာလေအောင်ရည်တယ်ဆရာရတယ်ဆောင်းသိတယ်အဲ့ဒီငါကုအဲ့ဒီငါကုကဘယ်သူတော့လို့ဆိုရင်ဘာသာအဲ့လိုမှရငါနဲ့သူ့နေနဲ့အောင်မယ်ရင်ဒိဋ္ဌုပါဒငါဥစ္စာဒုက္ခအနေနဲ့အောင်မယ်ရင်ဒိဋ္ဌုပါဒပေါ့မဟုတ်လားအနုပါဒံငါကိုကြီးငါကိုကြီးသူ့ကိုကြီးလို့အောင်းမယ်ရင်အတ္တဝါဒုပါဒံကဲဒီကမာကြီးတော့မအောင်းမယ်ဘူးအောင်းမယ်ကအဲ့ဒီအောင်းမယ်ကိုဂလူဆိုင်လို့ပြောအောင်းမယ်တာမရှိလို့ရှင်ဘယ်ရောက်သွားတော့ရောမရှိတော့ဟုတ်ကဲ့လားဝိသီလို့ပြောရင်ပဋိစ္စသမုပ္ပါဒ်လို့ပြောရင်ဥပါဒံမရှိတာအဲဥပါဒံမရှိဘူးကံရောမရှိတော့ဘူးပေါ့အဲအလုတ်ဆုံးရင်ခေါင်းတွေဆုပ်လိုက်တာအပင်ပန်းလိုက်တာရှူရှင်းနေနေခေါင်းတွေကြီးဟုတ်ကုတ်ပြီးတော့ဟောမန်ဒီမန်အလိုမကြအလိုမကြတာလေအဲ့ဒီငါးခုကလာတာပဲဒါပဲငါးခုအရင်ဘာရှိတော့ပြီးတော့အာယုံအပြင်ပါရှိတော့
မြင်တာတွေကြားတာတွေရှိတယ်ဒီလူတွေပါတယ်ခေါင်းဆောင်တွေဒါဆိုပြီးတော့တောင်းတသွားတယ်တချို့လူတွေနဲ့နေရတာမအေးငြိမ်ဘူးဆိုပြီးခေါင်းဆောင်ပြီးတောတဲ့ထွက်ကြတယ်ရိစ္ဆာတရားတွေသွားကြတယ်မဟုတ်လားဘာလို့သွားတော့သူခေါင်းရှင်းအောင်သွားတာပြန်လာတော့နည်းနည်းတော့ရှင်းတာပေါ့ဒီလိုဟာတွေမသိလို့ရှင်းပြန်ရှုပ်ပါပဲအဲ့ဒီငါးခုတော့တေချာရပါလားမရပါဘူးမရပဲနဲ့မတော်နဲ့ကိုယ့်ဘာကိုပြောတာပါအဲ့ဒါရပြီမှအံသွားမှာအဲ့ဒါကြီးဘောပဲငါတို့မှန်နေတယ်မြေကြီးကစဉ်းစားသလားစဉ်းစားပါဗျာ။နားကဝစဉ်းစားသလား။စဉ်းစားပါဗျာ။နှာခေါင်းကဝစဉ်းစားသလား။စဉ်းစားပါဗျာ။ကြာကရောစဉ်းစားသလား။စဉ်းစားပါဗျာ။စဉ်းစားတာဘယ်လိုကစဉ်းစားရော။မတော်ပါဘူး။စဉ်းစားပါဗျာ။ကိုကြီးကလည်းစဉ်းစားသလား။စဉ်းစားပါဗျာ။ဟောကြတော့ခေါင်းကစဉ်းစားတယ်လို့ပြောတာပေါ့။ဟုတ်ဘူးလား။ဒီလိုမိဘတွေဘာတွေမာတွေမသိတော့မစဉ်းစားရဘူးဆိုခေါင်းကစဉ်းစားတယ်ပြောမှာ။ဟုတ်ဘူးလား။မြင်လာတော့မက်ဆီယာမြင်နေပြောမှာဆင်းကောင်းမှစဉ်းစားတယ်စဉ်းစားတယ်တွေးတော့ရင်လည်းဘာနဲ့တွေးတော့တော့ဘာနဲ့တွေးတော့အင်စတိုင်းကြီးတော့မတွေးတော့ဘူးလားတွေးတော့ပါဗျာအဲတူတော့လည်းညာနဲ့တွေးတော့တော့ဓာတုပေဒါကြီးယူပပေဒါကြီးဖြစ်သွားတာပေါ့ဒကမာကြီးကမရောက်အောင်တွေးတော့တော့ဒိဋ္ဌာန်ရောက်ဖို့ကတွေးတော့အဲ့လိုတွေးတော့မှအခုတော့တပိတော့မှဘာယောဂါဖြစ်တယ်ဘာယောဂါဆိုတဲ့ဒါရောက်သေးလားနေပါငါမရောက်ပဲနဲ့ပေါ်ပေါ်ပြီးဆင်းရဲတယ်ဒါကြောင့်ဘုရားကလွတ်အောင်တွေးတော့အဲလွတ်အောင်ဆိုမတွေးတော့ရင်ကိုလွတ်နေပြီအဲ့လိုနဲ့အဲ့လိုတိအောင်လုပ်မှာပေါ့တွေးတော့တာကိုတွေးတော့တယ်လို့တိလေကွယ်တွေးတော့ပြီးတိတ်မတွေးတော့နဲ့ပေါ့တဏှာဥပါဒံကံပဲဘုရားတဏှာဥပါဒံကံမာတော့ပဋိစ္စသမုပ္ပါဒ်ပဋိစ္စသမုပ္ပါဒ်ကလည်းဟောပါဠိလိုမြန်မာလိုရဲကြောင်းကျိုးဆွဲရဖြစ်တာအကြောင်းပြုပြီးဖြစ်တာလေဟုတ်ကလားမှန်ပါပါဘုရားအကြောင်းပြုပြီးဖြစ်တာအဲ့လိုမှတ်ထားဝိသီလိုဆိုရင်တော့အဝဇံတခုတည်းမနောဒွါရဝဇံပါမဟုတ်ဘူးလားအဝဇံအဲ့ဒါမနောဒွါရဝဇံကိုလည်းမသိလို့ရှိရင်ခေါင်းကစဉ်းစားတယ်ပဲကောင်းကစဉ်းစားတာလေမနောဒရဝဇံခေါ်တယ်စဉ်းစားတယ်တွေးတော့တယ်စဉ်းစားတယ်တွေးတော့တယ်အောင်မေ့တယ်အမှတ်ရတယ်နှလုံးသွင်းတယ်စဉ်းကျင်တယ်အဲ့ဒါမကြီးဦးရောမစဉ်းကျင်ဘူးလားစဉ်းပါတယ်ဗျာအဲကျောင်းသားလေးကလည်းမစဉ်းကျင်ဘူးလားစဉ်းပါတယ်ဗျာအဲဒီလိုပဲကာရတာกว่าလေအဲ့လိုပဲလူလာတဲ့တဏ္ဍာရီကိုဆင်ခြင်ဘာဖြစ်လံတုံးကုသိုလ်နောက်ကုသိုလ်တွေသောတယ်ဆိုတော့မကုန်နိုင်တော့ဘဝဖြစ်ဖို့မဟုတ်ဘူးလားအကုသိုလ်တွေလောက်တာဆင်ခြင်ရောဘယ်လိုလုပ်တော့ဘာနဂุลိမာရာကြီးမြတ်စွာဘုရားနဲ့တွေ့သွားတယ်ဘယ်လိုဖြစ်သွားသတုံးရဟန်းကြီးကတည်းပြေးနေမှာဟောတဲ့သူကလိုက်တော့မှတ်ပြီပဲဟောရန်ကြီးပဲသူပင်လို့နှလုံးသွင်းတယ်တဲပြေးနေမှာသူကလိုက်တော့မှမဟုတ်ဘူးဟိုက6ကြီးလောက်ထားတယ်ငါတို့ပြင်ဆင်းရရတယ်6ကြီးတဲအပြည့်ကြီးလောက်ထားတယ်ဟာတောင်မောတဲရရတာကနေနေများတယ်ရောငါတို့ကဖတ်ဖတ်မောလို့မြတ်စွာဘုရားကတော့သူ့စီကဒီတိုင်းဒီတိုင်းပဲအခုဒီမာတာကြီးနဲ့မြတ်စွာဘုရားနဲ့အဲ့လိုပွားပုံကိုကြည့်ပါ။ယန္တိကပြေးနိုင်တယ်တဲ့ပြေးနိုင်ပါဗလားတဲ့အဲ့ဒါဘာလို့လာတော့ဆင်းရဲတာငါကတော့ငါကပြေးမပြေးဘူးတဲ့မင်းကလာပြေးနေကြတဲ့ငါပြေးတာရက်နေပြီတဲ့အဲ့ဒါမှပြောလို့ဆိုတော့တတ္တာကြီးမဟုတ်လားတတ္တာတွေကိုအခုဒီမာရီယာကြီးကမဆင်ခြင်ဘူးလားမဆင်ခြင်ပါဘူ
มาเอาไม่รู้ล่ะเอาไม่ได้แต่ละบาลุล่ะรู้ปี้นี่ล่ะไล่นี่ปี้นี่ล่ะไอ้ล่ะกูไอ้ล่ะสัญญาณด้วยตัวล่ะเอาไม่ได้กูပြောนี่แหละอธิบดีก็อธิบดีก็สกมาเยอะยับล่ะปี้ลงล่ะตัตตาเนี่ยตัตตาก็တော့ธรรมะนี่ก็ไม่ตัดผู้งาတော့ตัดขึ้นตัดเลยมั้ยหรอกล่ะเดี๋ยวฉินเลยบาเลยตัดเลยมั้ยนัวเลยหลูเลยเดี๋ยวไม่ตัดผู้หมอบล่ะครับไอ้ตัวเปลี่ยนสินจริงแล้วจริงไอ้ล่ะปี้ล่ะเว้ยเปลี่ยนไปอกุโลไม่ผิดปุล่ะตู้ละ1000แล้วก็ไม่กล้าละญโยบ้อง1000อย่างหลูเลย1000ไม่กล้าอู้ตัดอย่างเนี้ยแต่ตัวไม่คันไหนไม่คันไหนก็ตัดพี่แล้วมาแผ่อย่างเนี้ยตาเล่งไงคันเนี่ยหลูเลยชื่อมาหมดป่าวแล้วตามมาဖြတ်ตาပဲโคกองตัดเลยอ่ะก็ไปหลูနေတယ်โคกองตัดเลยอ่ะก็ไปหลูเนี่ย तू เปลี่ยนไม่สิ้นซาอูล่ะไม่ซาပါครับเลจี้ซ้วยหนုတ်เด้เบยย่ามนะဒီကလည်းซ้วยတာလက်កောက်ဘွက်ကไก่ท่าတာခါမှုတွေရင်ပတ်ကိုတခါလေးခွာနေထိုးလိုက်တာမြော့သွားတယ်ပြမဖြတ်ချာရဲ့ကိုယ်ဇေရောနဲ့ဘူးမှမပြဘူးတေရော့မသူလည်းထွက်ပြင်းချင်းပြေးဘာမှပြည်စားမပြေးဘူးသူတချောင်းရလိုက်ပြီအချင်းချင်းသာတွေးတော့တာကိုအမှန်ရနော်အခုဒီမှာလာကြီးကသူပဲလိုတတ်တယ်ပဲလိုဘယ်တော့ကဘယ်လိုတတ်တယ်ဟိုတော့ဘယ်နဲ့ရောက်မနေနဲ့ရောက်ဘယ်နဲ့ရောက်ဒီနေ့ကတည်းရောက်ပါတယ်မအောင်မေဘူးလားအောင်မေသလားအောင်မေပါဗျာအောင်မေရင်ဘာလုပ်တာတော့ပြင်းနေတယ်လေလိုက်နေတယ်ဒကမာကြီးတို့အဲ့လိုတတ်တယ်လားတတ်ပါပါဗျာကာမဂုဏ်ကမဆင်ကျင်နဲ့တော့ဆင်ကျင်လိုက်လို့ရှိရင်အဲ့ဒါပြင်းနေတာပဲဟုတ်ကဲ့လားအဲ့ဒါမဲ့ဆိုပဲကငါကမပြေးဘူးတဲ့မင်းကတော့ပြင်းနေတယ်ဆိုတာအဲ့ဒုစရိုက်ကိုအဲ့ဒါသင်္ကြန်ဓာတ်တွေအောက်မေ့ဓာတ်တွေခေါ်တယ်။မြတ်စွာဘုရားကအဲ့ဒါသင်္ကြန်ဓာတ်တွေအောက်မေ့ဓာတ်တွေသူကြည့်ဘူး။မဟုတ်ဘူးလား။ကုသလာကုသလာဇာဟန်ဆိုအကုသိုလ်တွေပယ်ပြီးသားဖြစ်တော့အဲ့ဒါကြီးအောက်မေ့အောင်မလား။မဟုတ်ဘူး။ဒကမာကြီးတို့ကာမဂုဏ်သင်္ကြန်ဓာတ်ဘာဘူးလို့တော့မပယ်သေးလို့သင်္ကြန်ဓာတ်။မပယ်နိုင်သေးလို့မလုံနဲ့မပယ်။ကိုယ့်ကိုယ်ကိုအလျှော်မပေးနဲ့။ခင်ကျင်လာမဆင်းကျင်မနေလိုက်နဲ့ပယ်ပြီးသားပဲ။ဘာခက်လာမှမဟုတ်ပဲလား။ဘာယောက်ျားကြီးကဘာယောက်ျားတော့။ယောက်ျား။ဒကမာကြီးကဘာယောက်ျားတော့။ယောက်ျား။ငါမင်းပါ။ဟာ။ငါယောက်ျား။ငါယောက်ျား။ဒကမာကြီးကဘာဘာမင်းမတော့။ငါမင်းပါပါဗျာ။အာအပြင်းမကြီးရဲ့မင်းမကဘာမင်းမတော့။ယောက်ျား။ကိုယ်ဝင်ရဲ့ရှိတဲ့မိမကဘာမိမတော့မခင်ကျင်မဲ့နဲ့အဲ့ဒီမိမရှိရလားရှိပါဘူးတခါတည်းကိုပြတ်တဲ့ပရိသတ်မှုပါဒီဟာကသွဲမနေနဲ့သေတော့ကိုဒကာကြီးတို့နောက်ပါမှာလားဒကမာကြီးတို့နောက်ကပါမှာလားကုသွားကုသွားလည်းနောက်မပါလို့ရှိရင်ဟောဘွားရောက်မှာပါနောက်မှဒီဘွားရင်မပါဘူးလို့ဒီနားရင်ပြတ်မှာပဲမဟုတ်ဘူးလားဆင်ကျင်တာနဲ့တွေးတော့တာနော်ဘာလို့ဆိုတယ်လို့မနဲ့မန္တိကမေဖုရားကြီးသူ့ကိုပြောတာနဲ့ဘယင်ကြီးကိုရေကျော်ကန်းနဲ့မအွားကြီးနဲ့ဆိတ်မကြီးနဲ့မတရားတော့နေလို့ဟိုဘယင်ကြီးကလည်းဒီကန်းဒီအခန်းနဲ့ကြည့်လိုက်ရင်အဲ့လိုဟာမျိုးပဲမြင်တယ်လို့ပြောတာသူကလှည့်စားတာသူ့ကိုအဲ့လိုပြောသူကခွင်းနဲ့အွားကြီးလို့ရေကျော်ကန်းနဲ့ခွင်းကြီးရတယ်သူကနော်ကိုင်းနဲ့အဝါနဲ့လုံနေလို့အဲရှင်မင်းကြီးကတကယ်မင်းလားဒါကိုဒီခန်းနဲ့ရောက်လို့ချင်းရှင်မင်းကြီးကိုတကယ်ရေကျိုးခိုင်းတယ်ရေကျိုးခိုင်းပြီသူကကြည့်တယ်သူ့ပြန်မိတယ်ငါသူလည်းစိတ်မာကြီးနဲ့ဟောမဟုတ်ဘူးသူ့မင်းလားကတော့ရှင်လည်းစိတ်မာကြီးနဲ့အဲ့လိုလုံနေတယ်လို့ဒီလိုမင်းလားပဲဒီခန်းနဲ့ဒီရေကျိုးရင်ဒီလိုမင်းလားသူ့အပြစ်ပြအောင်လို့လုပ်တာဒီကနေ့ကျတော့ငါသူတော်ကောင်းယောက်ျားကြီးကိုအဲ့ဒီလိုအပြစ်နဲ့လုံမိတယ်လို့ဆိုတော့ငရဲတခါလဲသင်္ကြန်လည်းကြာသွားတယ်။ဘာလဲကြာသွားတယ်။သင်္ကြန်လည်းကြာသွားတယ်။အဲ့ဒါကြောင့်မအဲ့လိုမဆင်ကျင်အောင်ခရုဆက်အောင်ပြောနေတာ
မြတ်စွာဘုရားကလည်းမေးမလို့မြတ်စွာဘုရားကိုမေးမလို့မြတ်စွာဘုရားလည်းအတွေးမခံဘူးသူ့ကိုအမှတ်မရအောင်လှုပ်ထားတယ်ခုနှစ်ရက်ခုနှစ်ချိန်မှာဝမရပြီလွတ်ပြီးနတ်ပြည်ရောက်သွားတာကိုကုသိုလ်တွေကလည်းများတာကိုအတ္တိတာဌာနကြီးသူသူစီရင်တာမန္တိကလူတွေလူလူတွေပြည့်တတ်တယ်မှာလူတွေမှာလူနဲ့ရှင်မင်းနဲ့ပြိုင်းလှူတာလူရတဲ့လူတွေကကြီးနိုင်တာပဲရှင်မင်းကြီးရှုံးဆုံးသွားတာပဲဒီတော့မှသူကြံပေးတယ်လူတွေမှာအဲ့လိုရှင်ကြီးမရှိဘူးရှင်ကြီးကိုရတ်တောင်နဲ့ခတ်ခိုင်းရတ်တောင်ကြီးပေးထားရတ်တောင်ဟိုရတ်တောင်ကြီးသိတာခရွတ်ရတ်တောင်ကြီးစင်နာမောင်းနဲ့တတ်ထားလို့ရှင်တပ်ဟာတလွဲလွဲရက်ကနေရတယ်ညာ900ပင်ထားတယ်မြတ်စွာဘုရားတရားဆင်းက49 499កောင်မယူတယ်ကောင်လို့နေတယ်ဆင်းလိန်မာကတော်ရန်ဆင်းအမကြီးကိုအင်္ဂုလိမာလာနောက်ကထည့်ထားတယ်ကားတယ်နေရွက်ကိုပုတ်ပြီးဘာမှကိုမလွတ်တော့ဘူးဟုတ်ကဲ့လားဟောတုတယ်မိုက်လာတယ်လူဘာမှလို့တော့အားရတန်နဲ့သုံးစနာကြီးကပြင်းမနာတော့ကိုတခါတည်းပြေးစားတယ်ဘဂမကြီးတို့ပြေးနိုင်လားမပြေးနိုင်တော့မိတော်မိလက်ဖြတ်ဆိုင်ပါခါလဲအဲ့လိုတတ်ပြီးကောင်းတယ်ရှင်မင်းတရားပါလားဘယ်သူတွေထောင်းပါပဲတယောက်တည်းမသွားဘူးဆယ်သွားမှဆယ်ယောက်ကိုအော်လိုက်တာအော်လိုက်ရင်လူသူကြွဲသွားတာပဲကြွဲသွားရင်အဲ့လူခံရရောအဲ့လိုအချင်းချင်းမမှားဖို့လည်းအရေးကြီးတယ်ငါတို့ဆိုပြီးတော့ဆင်ကျင်တာ။ဒါငါမဟုတ်ဘူးပရိစ္ဆေသမုပ္ပါဒ်ဆိုဆင်ကျင်သေးလား။ဆင်ကျင်ပါဘူး။ပရိစ္ဆေသမုပ္ပါဒ်ပဲဆင်ကျင်ရတယ်။ဟိုဟာတွေကိုမဆင်ကျင်နဲ့။ဒါကြည့်မလဲလဲမလဲသားနဲ့ကိုယ့်ယောက်ျားကိုမဟုတ်ဘူးလား။အဲ့လိုငြိမ့်မနေပါနဲ့ဆိုမလဲလဲမလဲသားပါနဲ့ဆိုမလဲသားပါဘူးခရလို့ခမငရဲကတော့မာတော်မလွတ်မှာမဟုတ်ပါဘူးလို့ဆိုမှဆင်ကျင်တဲ့သောတာ၅ခုဆင်ကျင်တဲ့သစ္စာရဲ့အောင်မြင်တဲ့ဆရာရဲ့တော်တော်လေးတွေ့တော်တယ်တွေ့တော်တယ်အဲဒီ၅ခုဘယ်လိုဆိုင်အဲဒီ၅ခုကဥပါဒံတဏှာဆင်ကျင်တဏှာဖြစ်သွားတာဗောလောဖြစ်သွားတယ်တဏှာဆင်းခြင်းဘာဖြစ်သွားတော့ဘာဖြစ်ပါလဲဆိုတော့အကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားအဲငရဲတဲ့သွားတဲ့အကုသိုလ်တွေအဲ့လိုမဆင်းခြင်းနဲ့လူပဲလူပဲတွေလည်းဆင်းခြင်းတတ်တယ်မရသေးပဲနဲ့သွားဆင်းခြင်းနဲ့အလုလုပြင်းအလုလုကြည့်ဘူးဟိုဘက်ကြည့်နေတာငါးခုရပါလားအဲ့ဒီငါးခုကဘာတော့ဥပါဒံဖြစ်ရင်ဘာဖြစ်မှာတော့ကံဖြစ်ပါဗျာအဲ့ဒီဥပါဒံမဖြစ်ရင်ဘာမဖြစ်သရောဥပါဒံဖြစ်ပြီကံမဖြစ်ကံမဖြစ်ရင်ဘာဖြစ်သရောဥပါဒံဥပါဒရိယာဖြစ်အာကံမမဖြစ်ပါဘူးခမအဲ့လိုမစင်ခြင်းမဲ့နေနိုင်ဘူးလားသင်္ကြန်နာဘယ်သူတော့ဥပါဒံဒကမာကြီးတွေဟုတ်သလားဟုတ်ပါဘူးခင်ဗျာအဲ့လိုတွေ့ကြရင်ဒါပြိဿသမုပ္ပါအပြတ်တွေ့ရတဲ့ဟာဒီလိုမှဒီလိုမှမဟုတ်လို့ရှင်တော့သင်္ကြန်နေဥမာပဲသင်္ကြန်ရဲ့ဝိသီလိုဘာပြစ်သရောအဝဇံမိပါတော့ဟုတ်ပါဘူးခင်ဗျာတော့ပြီးတော့ဘာတော့ကုသိုလ်အကုသိုလ်ပါသွားရင်မဖြစ်တော့အနုတ္တရာပြိလိစ္ဆာအဲ့ဒီပြောသွားတယ်အဲ့ဒီနောက်မှပရိယုဌာနာဖြစ်တယ်ဆင်ကျင်လို့ရှိရင်ဆင်ကျင်တာကဘာပြိလိတာတော့အနုတ္တရာပရိယုဌာနာဆိုမထကြွားဘူးလားပြောစမ်းဆိုထကြွားတာကဘာပြိလိတာတော့ပရိယုဌာနာပြိလိတာအဲအဲ့ဆင်ကျင်ပြီးရင်ဘာတော့ပရိယုဌာနာပြိလိတာပရိယုဌာနာကိလေသာပြီးတော့ဘာတော့လွန်ခြင်းကလွန်ကျူးတယ်လွန်ကျူးတဲ့ဟာဖြစ်သွားလို့ဒီအဲ့ဒါကံနဲ့လွန်ကျူးတာဖြစ်သွားပြီ
သစိတ်တပရိယောဓာပနံဆိုအိဒံဗုဒ္ဓသံသာသနာဆိုအဲ့ဒီမလွန်ကျူးတဲ့စိတ်ကိုခေါ်တယ်ကဲဒီမှာယူအဲ့ဒီစိတ်နဲ့နေနိုင်မလားနေနိုင်ပါလေခင်ဗျာအဲနေနိုင်ရင်မငေါ်ဘူးမယူဘူးပဲအဲ့လိုပြစ်သွားမယ်ရမိလားရမိပါပါကဲ့တော်ကြောင်းသောသာသနာ